嘛，你对你嘛，哎。来，欧巴。那晚就那位盛开嘛，这位东林东东，请他吧嘞，姑娘可多嘞，刚烈，六个，六个馒头，这位东林东东给咱备没？那个盛开位嘛，阿比家吧，我们家。就那不干，蛮力不力的干嘞，就那不干太。来嘛，背包，啊，哥，啥的表面皮呢？蛮力拍来的。来，来，来，冰箱洗嘛，拍来的，来嘛，背包，家的，几斤肉啊？嗯，冰箱洗嘛，拍来。好的，好的。蛮厉害的，今年。要一旦便宜，我都卡比多。哦，过敏哦，我这接六把都表皮了嘛，不都眼睛。来，见到你。过敏啊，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 过敏啊。啊，今天张杰留下了，到了伢家那 KTV 才满最后门的这个张杰留下了。就那好多嘛，红椒。没有要来吗？好，哎，哎，不得来。差不多吧，三开不了，我不离开的话可以，这里不离开的是。啊，这个一吧。我读过嘛，是没接触过，不要他，就拿来逗嘛。多得些路标这边，多得些员工，员工多用点用路话，蒙古老百姓吧嘞，多话路得些吧，喏。都话么，东门不随便呢，好啊，北上收他家的，然后哪里家 KTV 嘛，啥多呢，北上好啊，伢也收他家。张三那个白吗？么比得有别？么白好白的，张五个白吗？哎，么对方我听了，然后都啥呗，老么老不知道，就那个啥爷的，都啥呗个，哎老爷，就那老么老。这边吹空气来了没有？黄毛电话，我俩跟他沟通的，黄毛多少电话？都哇，今天这也不单了，收差嘛，不要单收呢，是不哩？就那哪一码嘞？啥比就话了，蛮厉害的，这牛龙蛇他了，都没看见的。我有奶奶那么细的呢。好的，阿是有呢。嗯。阿是阿妈做的。哇！不都细嘞？不带蛮厉害嘛，不带，这啥乌达哩？哦，蛮厉害不？哎？老哥哥，刀起来！呀呜！老哥哥，刀起来！冇都没你了，谁敢白管嘞？谁拥抱？谁拥抱嘛吧？明天晚上就那不会去的，不要不会的来买一杯，搞起来要不等于要不会的买一些呗。谁敢嘛？没有来旁边，弟弟有油头烧饼没？没见有来过。油头啊！油头来几多了？等下没，可能江南的阿铁都江南的吧？俺先搞吃的，可还没来呢了。玩破啊！破玩西多吧？啊，你那话了，西北个，我不溜溜，表路面哪里了？哦，收下来了，看那看那表路也高嘛，就那话问你就得溜溜呀。收下来，俺你妈的这嘛话表呢？喏，你妈家看哪里呢？表来打面呢？
ဝေးတယ်ဆရာလေးပဲဒီဘွဲလဲဆရာလေးပဲနိုင်မှာတသိန်းမှာ1000ပဲထက်ဆရာလေးပဲကဒေါ်လာ1000လေးကျွန်တော်ကမြန်မာငွေတသိန်းလေးဩ1000ဆိုတာအင်းလေကျွန်တော်ကစကားကိုဟိုအဆုံးမှပြောတာမဟုတ်တော့စကားတည်တယ်ငါဘာတည်လာကိုခါဝဲပစိုးခဲ့တော့မြဲတယ်ကျွန်တော်တို့ကမဟုတ်ခဲ့ဆော့ပါတယ်ကျွန်တော်ကတော့ပြင်းတူတူပြင်းမလိုက်လို့ရဘူးဒီကောင်းမတင်လို့ဒီကြီးဟာကောမတီမမြင်တာမျိုးပြန်ကောမတီကြီးတာမနေဘူးဖြစ်လားနေနေနေကြီးတာပုံကြီးထိုးကြည့်ပါကောမတီကိုဟိုကမမြင်အောင်လှုပ်ထားတာဟိုကမဲကြီးอ่ะဟုတ်ကဲ့ကျွန်တော်ပွဲပြီးသွားပါပြီဗျကိုမင်းနဲ့စာပြေရိုးရိုးခတ်မယ်ဗျရတယ်ကျွန်တော်ကဘယ်သူဖြစ်ခတ်ပြီးတယ်ကျွန်တော်တတ်နိုင်တဲ့လောက်ခတ်ပြီးတယ်ကျွန်တော်ခိုင်တော့ဟိုချစ်ကြည်ရေးတို့1100ရေးတော့မခတ်နဲ့ပေါ့အနည်းဆုံးတော့9500ခတ်ပြီကျွန်တော်ဈေးပြတ်သွားမှာစို့ဟုတ်ပါဘူး1 4 1 4ပါတမတ်4မှတ်အင်္ဂလိပ်လို့អော်ပေးရမလားမြန်မာလို့អော်ပေးရမလားအင်္ဂလိပ်လို1 4 2 4မြန်မာလို4မှတ်နဲ့မှထိုင်းလို့じゃစေတော်ဆောင်တရုတ်လိုကြမတက်ဘူးဗျတရုတ်လိုကြကျွန်တော်စားပြီးယူဆိုရင်ကိုကိုအကောင်းဆုံးလို့ထင်ထားတာចောင်းသားလေးတို့တောင်ကျွန်တော်ယူယူတော့မကောင်းဘူးကျွန်တော်မလိုက်နိုင်လို့ဗျမလိုက်နိုင်တာနဲ့ချင်းသက်မရှိလို့မို့ကျွန်တော်မကစားတာမကစားနိုင်တာချင်းသက်လေးနည်းနည်းတော့ကောင်းရင်ကျွန်တော်တောင်းတရုံကိုတစ်တစ်ကိုတော်တော်စိန်ခေါ်ခတ်ပြလိုက်မှာတနိုင်ငံလုံးချင်းသက်မရှိတော့ยายเนี่ยลงนี่จ้ะတော့อาเน้ตัวเลยดิบะพี่บะพี่ชินาโตได้อ่ะโหอ่ะวันโปรโจดิเน้ซ้อมคุณน่ะไปซ้ําไปซ้ําอ่ะอาเน้ตัวโตจริงดิไม่ปอกเลยคุณน่ะไม่ปอกอ่ะ2 5 2 5สิตัวบิเอ๊ะแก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 ดิโกบิบิ92 ਨੇ 20 ဟုတ်တယ်ကြော်ကြော်ရေလူတိုင်းကတော့ပြောကြတယ်မိုက်တယ်လို့ကိုယ်နိုင်တဲ့လူတွေ့သွားရင်တော့ကိုတွေကလည်းဟိုဟာကလေးဖြစ်သွားပြီ။ဟိုနိုင်တဲ့လူကမန်းလေးမှာရှာလို့မတွေ့သေးဘူးစားပြီးယူယူ။မန်းလေးဘယ်သူရှိသေးလဲစောစောဘယ်သူရှိသေးလဲမန်းလေးစားပြီးယူယူငါ့ကိုနိုင်မယ်လို့။ Okay ။ဟမ်။တောင်းချင်လား။အိမ်ဝင်းမှာတပွဲပဲစော့မှာ။တပွဲမစော့တပွဲပဲ။အော်ခုနမှာကြောပေးတယ်ရိုးရိုးထိုးဗျိုင်းကြီးကိုသုံးမှတ်ကြောမန်းလေးမှာနာမည်ကြီးတွေနဲ့ရေးတန်ဗျိုင်းကြီးကိုကိုမေဘတ်ဟိုဒေါ်လာ1000ကိုပြောနောက်ကျခုမှနှစ်ပွဲရှိသေးတယ်ပြင်ပန်းသေးပါဘူးပြင်ပန်းတာဗောမဟုတ်နေမကောင်းတာလေလေးလေကိုမင်းနဲ့ကိုရောက်ခုလာလို့နန်းကြီးနဲ့နေရာဟိုတိတ်ခတ်နေတဲ့ဒီလိုသူတို့ကအားရပြေဒါပဲကဲ1000ဟမ်မင်းတို့ကတော့ဆက်ကြည့်နေတာပေါ့ရန်ကုန်ရလက်တွေနန်းလေးနဲ့ရေကြောက်တာနော်ဘာလဲဗမာငွေလား1000อ่ะဗမာငွေလားထိုင်းငွေလားဒေါ်လာလားတရုတ်ယွမ်လားမရဘူးအဲ့ဘဝမုံကြီးမင်းတို့မန်းလေးတစ်မျိုးလုံးစေးမှတော့မရဘူးအဲ့ဘဝငပိုင်ဘဝမင်းတို့တော့တယ်မဟုတ်ဘူးအကုန်လုံးဝင်ရန်ကုန်တိုင်းလာဆင်းတော့မေကမုံကြီးကောင်ကတစ်တစ်ပံကဆော့ပြလိုက်ရှင်နေမုံကြီးကောင်တယောက်တည်းပဲဖမ်းပြမယ်ဟုတ်ပါတယ်မုံကြီးကခေါင်းပါမုံကြီးကခေါင်းပါဝေးတယ်ဝေးတယ်ဟောကြတယ်လို့7ဘလောက်လဲ7 5ရှိတော့ပါဘီဘာကရှိသေးလဲ1000
chain lah ya, eight pipe lah. Jiu, jiu. Ayam jiu, kuna kuku dan titi kada lah. Tahu macam ni. Ayat tahu ni ada bodi ayu dua. Ayen, tahu nong show ni je. เขาไปโมนี่อะไรพี่มาโมนี่ก้าวหนึ่งก้าวมาเลยโมนี่โมนี่อยู่คนลูกพี่เจ้าพันธุ์ตั้งไปขนาดนี้ก็ตีน้องชงเงาเงาไปโชว์ทุเรศเออมาโม่ตัวโอ้ว่าจ้องเสียมาโม่เดาพี่อะมาโม่เดาตัวมาซีรีส์ ยามาจ่ายตาเอาต่อเสียภาษีเลยเราไม่ได้ไม่เจ็บอะไรเสียลิลูกการในไล่ Ati dom pelau tu ber, beli tu dah. Jono sengaja ni cuma senam. Cukup ye, titik kaji nama mama bi senai, mama bi senai nak kade. Nama macam ni kezada malay gong kabi le. Nama macam ni kezada malay le kabi le. So ye, macam ni mana gua? Show nama ni, aku macam ni mana? Eh? Main pay ba? Mau lihat dong sih mah? Yoyo tu, so ini show nama, ubin dia show bim. Nampak long show long miao ni. Buat pun dia show jitu, buat pun jono mana yang ubin yoyo tu, ni dah ni ya. โอ้ยน้องสาวนั่นเองน้องสาวนั่นเองจำมั้งไหนไปสิตัวบ่วีก้อนดูดีอาสุเวียไหมก้อนดูดีอาสุเวียไหมมะขมโมหัวบ่กูเปล่าจ้ะจังเสียต้องเดือดไปดอกยา มีอะมาเงี้ยไปงานในจ้องเสียดูไอ้ลงงานมีเลยเนี่ยเลยไม่ได้เลยไม่กล้าไม่รู้จ้ะผมไม่กล้าเนี่ยเนาะเลยเชี่ยขัดอะผมไม่อาเลยกล้ามาเลยจะมาไปที่นี่อาเดียเลยไม่กล้าเลยไอ้ดูที่อาสุเวียไหมกล้าเห็นดูที่อาสุเวียไหมเสียเลยสิว่าบ้ามันเทลุเลยโอ้ล่ะเสียเลยพี่ว่าแบบไรเนี่ยมาพี่มาจนเอาบีเสียเลยไปเบรกกองตัวมองนี่ได้ไหม เนี่ยตีนี่แหละกว่าชีวิตเท่าเราตีน่ะมองยิ่งแบบบีบเราเด็ดทามเอ็ดตีเลยไงทุกเอ็ดตีเลยฮะนายไพ่บ้าลาเก็บบ้าจนเราก็จ้าบีเลยไทยมาโมหัวจะกระบาลงว่าลู่เดียวเลยก็จ้าบีเลยกอลงไทยลู่เราไม่เบี้ยวเนี่ยเอาล่ะไทยเนี่ยเนี่ยเนี่ยตีเลยชีดองอาชามาตัวอู่อู่รบ้าลู่เดียวกอลงก็จ้าบีเลยเด็ดเด็ดสุดน้องเต๋อมาขมยามีงานเนี่ยบงทองเลยจุดทุกวันจ้าหนึ่งเลย มาสู้มาเลยได้ไหมเซเว่นเต่าได้ลาวิเดฟิวเน่เอ้ยดีมาเลยไหมเซเว่นเต่าได้ลาวิเดฟิวเน่เขาลองไหมเปล่าจนนอนเนี่ยเอเซเดอร์มิชิวอาเทเน่ เออเขาลองไหมเปล่าจ้าเลยอ่าชอบโอนี่ฮะควงกันแน่มีเลยควงกันแน่มีเลยปุ๊กงว่าคุณน่ะซีเรียมันด้วยนี่เนาะไอ้ปุ๊กงว่านายสิบ้าอ่าไม่ได้บาร์เลยเลสิบ้าโอ้บาร์เลยกูพูดอะไรอยู่บักกันเดียร์ด้วยว่า ไม่เจอเนี่ยยากเลยไม่เอาทายเลยยากไปไม่เจอเนี่ยยากเลยไม่เอาทายเลยยากไป
7 11 예 dia ywa mo bia man le myo ba ji yan kwa me ye di kwe o be ywa man le de pong san ywa pong san pao ni la ma ni a ni tha man le myo ba ma ba taman gung sei ma ba nya ma shi law lo jano khana ni pyan me bia jano ho ba ma yeng ngane chain tha lo man le ya ma yeng ngane chain tha khana ni pyan naw ဘယ်သူလဲကျိုးဆွဲတာခုနတလုံးလေးထိတာနဲ့ကျိုးတွေဆွဲနေပြီဟေးဟုတ်လားဘယ်လောက်ရှိသားလဲအိတ်လက်ရှိသွားပါပြီ10မှတ်10မှတ်ဆရာလေးကနောက်ကနေလိုက်လိုက်ပြီးတော့ဂိမ်းတာသူကလို့ရလေအဲ့မှာဆဲလိုက်တော့လေတိုက်စစ်ဘာပြောလို့လဲဟိုကကောမဒီတခါလေကြာမတွေ့ရဘူးကျွန်တော်လိုက်ဖက်ကြည့်ကိုမင်းနဲ့ညီနေနေလောက်ချမလားဘဲကျော်ဖေမယားနဲ့ချစ်ကိုဟောမသိဘူးကျွန်တော်ကောင်းတယ်ဆရာလေးခုနကဆရာလေးပဲခိုင်တာမှပြောင်းပြန်ကြီးဖြစ်နေတဲ့အတွက်အဲ့လိုဒီအတွက်မနိုင်ကျွန်တော်နဲ့ဆရာလေးနဲ့မန်လေးတစ်မျိုးလုံးသုံးနှစ်ပေးမှ1100ရေးခံမှပြီးရဟုတ်တယ်ဟဲ့ဟဲ့ပြီးသွားပြီပြီးသွားပြီနိုင်လက်နာမည်လေးဟိုဘက်ကမှုံကြီးပါအားထစ်တို့နှစ်တက်ပေးထားတယ်မှုံကြီးဟိုဘက်ကဟုတ်တယ်ခေါ်လေးလားဟုတ်လားဟုတ်ပါဘူးကိုဖြိုးကိုဖြိုးဒီဘက်ကဖိုးလာပြည့်ဒါမှမဟုတ်တယောက်ကြီးဆိုရင်ကျွန်တော်တို့တယောက်မှမနိုင်ဘူးအဲ့ပဲတော့ဟဲ့ဟဲ့ဓမ္မပါကြီးလေးဟိုလာပါကြီးဟာအဖိကင်ကျက်ဒီကောမာတီရနော်အဖိကင်ကျက်တို့ဟမ်အမီကျက်ဟမ်ဘယ်သူလဲမော်ကြီးကကျွန်တော်တစ်ပည့်ဖြစ်သွားတယ်ကျွန်တော်ခုနပြောရဲဆရာတင်ထားတယ်ကျွန်တော်ဘယ်နဲ့နိုင်နိုင်ဘယ်နဲ့နိုင်နိုင်ပြောပြီးသားဟုတ်တယ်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 ကျန်ဖတ်စာတိုင်းထိုင်းတိုင်းครับဘုံကအာတော့အာဖိကင်ကျက်ထားကျန်မာလေးဘုံကပယ်ဟဲ့ไงလောဝါဘောကွာဟုတ်တယ်မနေ့ကအာဆင်နယ်ချစ်သူရေဟိုဟာစင်ကင်မာဗျစင်ကင်မာကျွန်တော်တက်တက်တပွဲ3သိန်း3000နှစ်ပွဲ6သိန်း6000ဟုတ်တယ်တဆယ်ခုနှစ်အတန်တိတ်တိတ်သွားပြီမိသွားပြီဆရာလေးအချိန်တန်တော့လေဒါပါပဲဒုတိယပဲမှုန်ကြီးမင်းတို့ကတော့ဒူးလက်ပါမမမိဘူးကိုပြေးလာပါလားဟာဆရာလေးအလျှော်ပေးလိုက်ပါမြို့ဟိုကအမှတ်ကနှစ်မှတ်တောင်กว่าနဲ့လျှော်တာညတော့တကယ်ပဲဗျအခုဒီမနေ့ကျတော့ညတွေကလွှဲပေးပါလေကိုအောင်သူရနဲ့ကိုမင်းလေးမှမိုးမချုပ်တော့မူချင်မှမိုးချုပ်တာဟုတ်ပါဘူးဟိုးပေါ်ပါရပြီးပြီပေါ့မင်းဟိုးပေါ်ပါဖူထိုင်းမိတ်လိုက်ခပ်ခပ်ပုံအာဒါမြန်မာလူရေးတာပဲကွာဟိုက10နိုင်နောက်ပိုင်းလို့ပြောတယ်ဗျမိမဆရာလေးခဲမှာဖုံးဆက်လို့မရလို့ဖုံးဆက်လို့ရရင်ကျွန်တော်ပုံပို့ခိုင်းလိုက်ပါဟာမီးအာတင်လတ်တူးရှိတော့ပါပြီ
มานุมาสัตว์ดูตอนเนี่ยมีนายเชใครมา好吧耶沒希望呀阿媽好幾代咧1 2 1 2 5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  2北京讲啊讲的某一个啊是啊你们妈妈就那种妈妈就那种妈妈就那种妈妈是啊你们妈妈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 3 1 mah Nabi ni mai zo mai Bibi Bibi di tani ya bae tai tat da Di tani ya bae tai tat da sia le ya sia le ni ya chuno so ye ai ma tamat ma naw ya ma mho ho ba ka Yo yo ne bi de mhou yin naw ko lan thau da yin pi twa bi ba lo da ma ไปฮะตองกะไอ้มาปี้ตัวบีตะแมตะแมเป้เอซิเป้เสียเล่เลาะถ่าดีบ้วยนายเลียเนี่ยเปลี่ยนขอมาเสียเล่ก็ก้าเนี่ยไม่ขอชุบลงหมดเลียเล่มาหมาถ่าไล่ดอมไป1มาม้ามึงเดี๋ยวโกบายเลียชื่อฮะกาโกบายเลียแม่มาพี่มาเวรุไม่เอาพี่โบเลยไอ้นี่ดาแลนาโตไก่นาปี้ตัวบีจ้องเสียลงมาเนาะล่ะซาบิไม่ชื่ออูยอ่ะโหก็ถูกๆๆเลี้ยงยังไม่จีบาเนี่ย